ပရိသတ်များလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များကိုယနေ့မှာတော့ရွှေကူနီဖျားကြီးခန့်လူမျိုးဟောင်းတွင်ကရွှေကူနီဖျားကြီးရဲ့တမိုင်းကြောင်းကိုတင်ဆက်ပေးပါမယ်။ဒီကြောင်းရလေးကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းဖြစ်ရမယ်။တတိယရင်ဘူကိုတွေးဆက်ကြောင်းတွင်နေသူပြည်တွင်ပြည်ပသုတရတဆုံနေတို့ကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်။ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့နီအောင်စာရန်လေးကိုနေပြီးအားပေးထားဖို့လူပါရရှင်ပြည်သက်များရှင်အများစုကတော့ခီးသွားတာကိုဝါသနာထုံတတ်ကြပါတယ်ခီးတွေတော့ဖြစ်တဲ့အထက်ကတချို့နေရာဒေသတွေမှာမတင်မှတ်တဲ့ရှေးဟောင်းစီကြီးကြီးတွေထူးတယ်ခိုင်မာတဲ့ရှေးဟောင်းအဆောက်အုံတွေအစင်တန်းမြင့်မားတဲ့ဆေးဟောင်းရှင်ကျေးမှုလက်ရာတွေကိုရုတ်တရက်တွေ့ရမယ်ဆိုရင်တော့အများစုကရင်ခုန်စိတ်လှုပ်ရှားတတ်ပါတယ်ရှင်အလိုအခါမျိုးမှာဆိုရင်စိတ်ကိုနှစ်ပြီးလေးလာကြတာဟာမောဟံပန်းမမသိချိန်ကုန်မမသိထမင်းမင်ဟင်းမင်းဖြစ်တတ်ကြပါတယ်ရှင်ချွေကူကြီးဖျားဟာဆိုရင်တော့ခီးတိုလေးတစ်ခုအတွင်းမှာစတင်တွေ့ရှိခဲ့တာပါ။ဆေးရောင်ဆေးဒီပြက်ကြီးတစ်စုကိုလေးလာခွင့်ရရှိခဲ့တယ်လို့ဆိုရမှာပါ။ကြောက်စက်ခရံစင်ကိုင်နေတွေကဝင်းတို့ကျွော်အုပ်စုနာမှာတည်ရှိတဲ့ဆေးဒီတစ်စုဖြစ်ပြီးပန်းလောင်မြင့်အရှိဘက်မှာတည်ရှိနေတာဖြစ်ပါတယ်။ပိုးတော့ကစောရဲရွာကနေဒီဆေးဒီကြီးစီကိုရောက်ဖို့အနောက်မြောက်ရွံ့ရွံ့ကို၅ဖာလုံလောက်လာပါတယ်ရှင်။ရာကင်းတွေအလေကကုန်းမြင့်မြင့်လေးပေါ်မှာကြီးမားတဲ့ဆေးရောင်ဆေးဒီကြီးတစ်စုကိုပြိုလက်စအနေထားနဲ့မြင်ရတဲ့ခဏမှာတော့အန်အောင်စော်နဲ့ ZDG ကိုမော့ကြည့်မြင်မိပါတော့တယ်ရှင်နေမှာကလည်းနှမျောတလူလိုဝမ်းနေတလူလိုပေါ့ရှင်ကြည်ပါအောင်ရှင်ဘလောက်တောင်ကြီးမားလိုက်တဲ့ ZDG လဲလို့ပြောရဲ့အနေထားနဲ့တောင်တော့ကြီးမားခန့်ညာနေရင်ပြည့်ပြည့်စုံစုံရှိတော့မှာဆိုရင်ကျမတို့တိုင်းပြည်အတွက်ဘလောက်တောင်တမိုးဖြစ်မဖြစ်နိုင်စရာကောင်းလိုက်ပါမလဲကြီးမားတက်ပယ်နေလိမ့်မယ်ဆိုတော့ကိုမခံမှန်းတတ်တော့ပါဦးရှင်ဒီလောက်ထူးတဲ့ကြီးမားတဲ့ ZDG တစုအောင်ဒီလိုနေရာမှာထိထိကြီးရှိနေတာဟာတကယ်ကိုအာတင်စရာဖြစ်တယ်လို့တွေးရလဲခက်စီပါတယ်။မှန်တော့ကျမတို့အနေနဲ့ကလက်ရှိပတ်ဝန်းကျင်အနေထားကိုဒီစီဒီကြီးနဲ့ပေါင်းဆက်မြင်မိတယ်လို့တဘောမပေါက်မိတာပဲဖြစ်ပါတယ်။တကယ်လို့သာစီဒီကြီးတည်ရှိတဲ့ဒေသသမိုင်းကြောင်းတို့ကိုတေချာလေ့လာပြီးတဘာဝကြကြသုံးသပ်မိရင်တော့မူလအခြေအနေမှန်ကိုတဘောပေါက်မှာဖြစ်ပါတယ်ရှင်။စကိုင်းနေတဲ့ကပန်းလောင်းမြဝန်းလွင်မြင့်တစ်ခွက်ကပကန်းခေလေကွင်း၁၁ခရိုင်ထဲမှာပါဝင်ပါတယ်။အတိအကျပြောရရင်ခန်းလူးခရိုင်ထဲမှာကြာရောက်နေပြီးအဲ့ဒီခန်းလူးခရိုင်ပါဝင်လေရင်း၁၁ခရိုင်ဆိုတော့ပကန်းနိုင်ငံတော်ကြီးရဲ့အဓိကစံစကားထွက်ရှိရာဒေသကြီးတစ်ခုဖြစ်ကြောင်းစီးပွားရေးတောင်တင်းခိုင်မာမှုရှိသမိုင်းမှတ်တမ်းတွေမှာအထင်ရှားရှိခဲ့ပါတယ်ဒီလိုဒေတာမျိုးမှာတနအင်အားတောင့်တင်းခိုင်မာတဲ့သတိတကြော်တွေပေါ်များခဲ့တယ်လို့ဒီလိုကောင်းမှုကုသိုလ်တော်ကြီးတွေဒေတာတွင်တည်ရှိနေတာလဲသဘာဝကျလာပါတယ်ရှင်နိုင်ငံရင်တိကစီးပွားရေးအထောက်အကူဖြစ်ဒေတာကြီးတခုလည်းဖြစ်မင်းဆက်ဆက်အာယုံကြရာဒေတာကြီးတခုလည်းဖြစ်တာကြောင့်ခေတ်ဆက်ဆက်ကမင်းကုသိုလ်တွေကိုဒီလိုဒေတာအနေတွေမှာယခုတတိုင်အထင်ရှားတွေ့မြင်နေရပါသေးတယ်ဒီစီတော်ကြီးကအဲ့ဒီခေတ်ကမြောက်များလှစွာသောမင်းကောင်းမှုတကြွယ်ကောင်းမှုတွေတဲကတခုပါဝင်ဖြစ်နိုင်ပါတယ်ရှင်နောက်ဆုံးတော့ကျမတို့တွေ့လိုက်ရတဲ့ရခဲမြင်တွေအလေကရွေစားကြီးမားတဲ့ ZDG ဆိုတာလေရင်း၁၁ရဲ့ခိုင်နေကမြောက်ဘက်အစွန်းဆုံးခန်းလူခိုင်နေမှာပါဝင်ပြီးခန်းလူမျိုးဟောင်းဧရိယာအတွင်းမှာပဲတည်ရှိနေတဲ့ ZDG တစုဖြစ်ကြောင်းကိုသမိုင်းမှတ်တမ်းတွေကတည်လိုက်ရပါပြီစီဘော်ရေးကအကောင့်နဲ့လူနေဒေသမျိုးဟောင်းဤမှာဒီလိုကြီးမားတဲ့ ZDG တည်ရှိနေတာဟာမထူးဆန်းမနေပါဘူးရှင်ဒေသခံတွေကဒီ ZDG ကိုရွှေကူနီဖျားလို့ခေါ်ကြပါတယ်တကယ်တော့ ZDG ကစီးကုံကြီးပုံစံမှာကူဖျားတစုမဟုတ်ပါဘူးရှင်ပြစ်စင်ရန်၃စင်ကိုမြင့်မြင့်ခန့်ခန့်လုပ်ပြီးတည်ထားတဲ့စေကြီးကြီးတစုဖြစ်ပြီးအဲ့ဒီပြစ်စင်၃စင်စလုံးမှာစီးကုံကြီးတွေမှာထဲ့သွင်းနေရှိတဲ့အတိုင်းစင်ကွင်းတွေထားရှိပြီးမုတ်ခွက်တွေပါရှိပါတယ်တဲ့မျက်နှာမှာ29ခုဆိုတော့အောက်ပြစ်စင်ပပလည်းမှာ136ခုပါရှိမှာဖြစ်ပါတယ်ရှင်ပြစ်စင်၃စင်စလုံးမှာစင်ကွင်းတွေမုတ်တွေမြောက်များရှိပေမဲ့လည်းအနီးပတ်ဝန်းကျင်မှာစင်ကွင်းအကောင်အကျိုးပဲတစ်ခုတလီကိုမှမတွေ့ရတော့ပါဘူးရှိခဲ့ရင်လည်းပျောက်ပြက်ကုန်တော့ပါပြီရှင်ရင်းမြင့်တနေရာမှာတော့ဈေးကြီးကြီးပြိုကျလွင့်စင်လာပုံရတဲ့ကာလာသာအိုးတွေတွေ့ရပါတယ်မျိုးစားတွေကြီးမားလာပြီးဒီကာလာသာအိုးတွေမှာသင်ကတိပန်ကလေးတွေတွေ့ရပေမဲ့ဘဲခစ်လက်ရာဖြစ်မယ်ဆိုတာကိုတမန်လူတွေကမခံမနိုင်တော့ပါဘူးစီဒီကြီးရဲ့အရှိမျက်နာပစ္စည်းန်တစ်စက်တည်းမှာဘူလာကစင်းနီဒရဂျီတစုရှိပြီးအုတ်တိုက်ရာတစ်ခုတွေ့ရပါတယ်ဥပဒေရာလောက်ပဲကျန်ရှိပြီးစီဒီရဲ့အရှိမျက်နာတစ်ခုလုံးမှာပစ္စည်းန်နဲ့ဆက်ဆက်နေတဲ့အုံနေရန်အပိုင်းစာရီကျန်ရှိနေပါတယ်ရှင်ဒီနီးနားမှာရှိတဲ့เจ้าငယ်လေးကဆရာတော်ကိုဝင်ပူပြီးစီဒီကြီးရဲ့အကြောင်းကိုမေးမြန်းကြည့်တဲ့အခါဆရာတော်မိန်ကြားချက်အရယခုလက်ရှိတွေ့ရတဲ့စီဒီကြီးကအပြင်ကငုံထားကြံ
ပြန်လာကနီးမှာတော့ရွှေကူကြီးစေတီကြီးကိုအားရအောင်ငေးမောကြည့်မိပြီးကျမတို့တော်တော်ဒီစီရီကြီးဟာပရိဟိတိတည်နဲ့ပြည့်နှက်နေခဲ့ပါတယ်စီရီကြီးရဲ့ခိလက်ရာကိုရေးရေးလေးမှန်းလို့ရပါမယ်မူလကုသိုလ်ရှင်ကိုမတိရပဲစီရီကြီးအစိတ်ပိုင်းလက်ရာတွေကိုမြင်တွေ့ရပါတယ်ရှင်တကယ်တော့ကြောက်စက်တနေတွေမှာပဲလွမ်းငုံစေရီတော်များများရှိပြီးတမုတ်ရွှေကူကြီးဆိုရင်စံပြုတ်လောက်တဲ့ထထလွမ်းငုံထားတဲ့စီ